အားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion League တက်ဒီအားလုံးမင်္ဂလာပါဒါကျွန်တော်တို့အခုဒါအင်ကာနေရဲ့ဥရောပ Champion League ပွဲစဉ်ဒီမှာဒါ Manchester City က Real Madrid ရဲ့ Santiago Bernabeu မှာ 3-3 3-3ကိုသေကြတယ် Arsenal ကတော့ကျွန်တော်နောက်က Emirates ကမှာဒါတစ်ဖက်ကို 2-6 စီသေကြသွားတယ်ဆိုတော့အခုလောလောဆယ်မှာဒါဒီကနေ့ဘော်ဒူးနေ့ပွဲပေါ့လေ Paris Saint-Germain ကအိမ်ဝင်းမှာ FC Barcelona အသင်းနဲ့ကမ်းမယ်ပြီးတော့မှ Atletico Madrid အသင်းနဲ့ Borussia Dortmund နဲ့ကမ်းမယ်ဆိုတော့ကျွန်တော်ပြန်ကြည့်တဲ့အခါမှာ Champion League ဟာကျွန်တော်ထင်သလောက် straight forward လို့မဟုတ်ဘူး Real Madrid နဲ့ Man City ရောက်ထားပါတော့ tight game နဲ့ဖြစ်တယ်နောက် Arsenal ကလက်ရှိမှာ Premier League မှာအရင်ဖုန်ကောင်းနေတယ်ဆိုပေမဲ့တကယ်တမ်းပြန်ကြည့်တဲ့အခါမှာ Champion League ကအတွေ့အကြုံရှိတဲ့အသင်းနေနောက်ဒါဒီပြိုင်ပွဲကိုပုံမှန် regular ပြိုင်နေတဲ့အသင်းတွေရဲ့အတွေ့အကြုံကတော်တော်စကားပြောတယ်ဆိုတော့အခုဘရူးနေမှာကံမဲ့ Champions League မှာနံပါတ်1အနေနဲ့အခုကျွန်တော်တို့ဒီကနေ့ဆိုရင်ကွင်းထဲကိုဒါ security အရန်တင်းကျက်တဲ့အခါမှာကျွန်တော်ခက်ခက်ခဲခဲနဲ့ဒါတော်တော်လေးစစ်ပြီးတော့မှကွင်းထဲလာရတယ်ဒါပေမဲ့ဒီနေရာမှာကျွန်တော်တို့အခုဒါဘရူးနေကံမဲ့ Champions League ပွဲကိုကြည့်တဲ့အခါမှာ Paris မှာဆိုရင်လည်းလုံခြုံရတာအများကြီးပဲကျွန်တော်အမြင်တော့ Barcelona အသင်းကသူတို့အသင်းရဲ့အဓိကကစားမတွေတဲက Frankie De Jong တို့ Pedri တို့ပါရင် Barcelona ဟာ chance ရှိတယ်ဒါပေမဲ့နိုင်မလားလို့ပြောရင်ဘာဆိုနာမလွယ်တော့မလွယ်ဘူး။ဘာလို့လဲဆိုတော့ဘာဆိုနာနိုင်မလားလို့ပြောရင်ဒါမလွယ်ဘူး။ဒါပေမဲ့လည်း PSG အသင်းရဲ့ဒါကစားပုံကြည့်လို့ရှိရင်ဒီအသည်မှာအရင်ကြီးကောင်းတာမဟုတ်ဘူး။သူတို့ရဲ့ကစားပုံအဓိကက Kylian Mbappé ပဲ။သူတို့က Kylian Mbappé ကိုအဓိကတည်ပြီးကစားရတယ်။ Kylian Mbappé ရဲ့တကူတော်ဆွမ်းဆောင်ရည်ကိုပဲဥတီပြီးတော့ဘာဆိုနာဟို PSG ကကစားတာ။ Luis Enrique အသင်းကဒီတိုင်းပဲ။ဒါကျွန်တော်တို့ဒါပေမဲ့အခုလက်ရှိအနေထားရဘယ်လိုပြောမလဲဆိုတော့ဘာဆိုနာအသင်းနဲ့ Paris က tight game ပဲ PSG ကတော့ဗျာအိမ်ကွင်းလည်းဖြစ်တယ်နောက် Mbappe ကဖုန်ကောင်းနေတော့သူကတော့ chance တော့ရှိကောင်းရှိတယ်ဒါပေမဲ့ Barcelona က PSG တက်ဆိုင်ရင်ကစားကွက်ပူကောင်းတယ်လုပ်ရည်ကိုင်ရင်ရှိတယ်တခုပဲ Barcelona က Ronald Araujo ကဒီ Kylian Mbappe ကိုထိန်းနိုင်ဖို့လိုတယ်အဲ့လိုထိန်းနိုင်နေဆိုတော့ Barcelona အတွက် chance ရှိတယ်ဒါပေမဲ့အဲ့ပွဲလေ tight game ဗျာကျွန်တော်ထင်တော့ဒါ Champion League ကဘာမှပြောလို့မရဘူးဗျာ Champion League ကစားရလေပထမအကြော့ကြည့်ပြီးတဲ့အချိန်မှာအဲ့ပွဲက tight game ဟိုဘက်က Atletico Madrid ကတော့ဒါ Wanda Metropolitano မှာကိုလေ Wanda Metropolitano မှာကစားမဲ့ပွဲကတော့အမှန်တိုင်းပြောရင်ဒီပွဲက Borussia Dortmund ကိုကျွန်တော်အုပ်စုတဲ့နဲ့ကြည့်လာတာအဲ့လောက်ထိ impress မဖြစ်ဘူးသူတို့ကစားပုံကယော့တီယော်ရဲပဲသူတို့အုပ်စုတွဲမှာ Newcastle United ကိုသူတို့2-6ပြတ်နဲ့2ပွဲနိုင်လိုက်တာကလွယ်ရင်သူတို့ကအဲ့လောက်ကြီးမကောင်းဘူးဗျ။ပြိုင်ပွဲတစ်လျှောက်လုံးကိုသူတို့ရက်ကန်နဲ့ပဲတက်လာခဲ့တာ။ကျွန်တော်ကအဲ့ပွဲကို Atletico ပိုကြိုက်တယ်။ Atletico Madrid ကမာဂျီမိုင်းမာထန်ထန်ကစားနိုင်တဲ့မာဂုံရှိတယ်။သူတို့မှာ aggressive ဆန်နဲ့ organize ဖြစ်တယ်။အဲ့ဒါအပြင်ကိုအခုဒီနေ့ Atletico ကတိုက်စစ်ပိုင်းကတော်တော်အားကောင်းတယ်ဗျာ။အခုသူတို့ရဲ့တိုက်စစ်ကိုကြည့်လိုက် Antoine Griezmann ရော Morata ရောဂိုးတွေတောက်လျှောက်သွင်းနေတာ။ဆိုတော့ဒီကစားမားတွေကိုကျွန်တော်သဘောကျတယ်။ Tico ကနောက်တစ်ခုကဒီကိုစီမီနိုနီလက်ထက်မှာအင်ဂွင်းလုံးဝဒါ knock out stage တွေမှာဘယ်တော့မှရလည်းမဆိုးဘူးဗျအဲ့ချက်ကအသလကူမတ်တွေရဲ့အားပါချက်ပဲကျွန်တော်တော့ထင်တာတော့အဲ့ပွဲကဒါဘတ်ဆလိုနာနဲ့ Paris ကတော့အကျိတ်နဲ့ဖြစ်မယ်နိုင်လဲ PSG ကတ်နိုင်သွားနိုင်တယ်ဘာကြောင့်လဲ individual performance ဖြစ်တဲ့ Kylian Mbappe ကြောင့်ဖြစ်သွားနိုင်တယ်ဒါပေမဲ့တကြော့ပေါင်းပါဘတ်ဆလိုနာကအသာစီးရကောင်ရနိုင်တယ်ဒါပေမဲ့တခုပဲဘတ်ဆလိုနာဟာဟိုခန်းစစ်အရန်ပြဲလို့မရဘူးဗျခန်းစစ်အရန်ပြဲမပြဲဘူးဆို PSG ကွင်းမှာသူတို့tight game ဖြစ်အောင်ကစားနိုင်မယ်ဆိုသူတို့တဲ့ chance ရှိတယ်ဒါပေမဲ့ Atletico Madrid ကတော့ Dortmund ကိုတိတ်မလို့ဗျသူတို့2နှစ်လောက်နဲ့တောင်ပြီးသွားနိုင်တယ်ဘာလို့ဆိုတော့ Tico ကစားပုံနဲ့ Dortmund ကစားပုံ Dortmund ကအမှန်တိုင်းပြောရင် Bundesliga မှာလည်းအဲ့လောက်မကောင်းဒါတခုလို့ရှိရပါလေကစားမားတွေဘလောက် rest ထားလဲပုံမှာလည်းဘူးတီးတယ်ဒါပေမဲ့ Atletico Madrid က Champion League ကို Diego Simeone လက်ထက်မှာပို့ပြီးအာရုံစိုက်လာတယ်နောက်ဒီနေ့ Atletico ကခါးတဲ့နေ့တွေနဲ့မတူ attacking ဆန့်ပူကောင်းတယ် attacking စွမ်းအားပူကောင်းတယ်ကိုသွင်းနိုင်တဲ့ quality player တွေပိုရှိတယ် Griezmann ရော Morata ရောတိုက်စစ်အားကဖုန်ကောင်းနေတဲ့အတွက်ကြောင့်ကျွန်တော်ကတော့အဲ့ပွဲကတော့ Atletico Madrid ပိုကြိုက်တယ်အဲ့ပွဲနှစ်ပွဲလုံးကတစ်ပွဲက Metropolitano မှာ Madrid မှာကမ်းမယ်ည9နာရီခွဲ9နာရီပြီးတော့နောက်တစ်ပွဲကတော့ဒါဘယ်လိုပြောမလဲဆိုတော့ Paris မှာကမ်းမယ်သူကလည်းည9နာရီပဲကျွန်တော် UK မှာဆိုည8နာရီပေါ့လေနနက်တနာရီခွဲမှာကမ်းမယ်တော့ Barcelona နဲ့ Barcelona နဲ့ Paris Saint-Germain ကပြ Paris မြေကပွဲနဲ့ Tico နဲ့ Dortmund ကိုပွဲဘယ်သူနိုင်ကြမလို့ထင်ကြလေကိုမမဝင်ရောက်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်